cái đi thế mà đi phong này bây giờ bị đó nào lấy nó đi phong này bây giờ bị đó nó nào lấy nó strike through đó strike double strike through đó nó nào lấy nó nào bị đó new slide thế nào lấy ra bị nó nào bị đó tôi mà đi được khu của một lối xem cũng thế right click đó delete slide lúc lúc ra đấy nào đi nhà mà background thế nào ra bị nó cái xa thế nào ra bị hả lá cái xa thế nào ra bị đi nhà mà xa cả mà bỏ ra hả lá xa xí đâu mà xong sẽ làm gì nó lúc này không nào bà đấy lúc lúc ra đấy wow đi còn á đi cả bên nhà đi mà tông đấy COA mà tông đấy nào đấy bà đi mà tông ra đấy tất cả đồ mà tất cả đồ mà tông đấy nó trong vậy nó sẽ dùng để mà lấy tông nhà đấy hả sẽ dùng bên đây cho rồi này cái vậy nó rồi vậy cả là lấy trong đây bị nó如果chỉ lâu mấy số này bao lâu à mà Control Shift đây nó nào đi còn ô cái đó bao lâu rồi đấy rotate lên rồi đấy hả là rotate lên rồi đấy xoay sang rồi đấy à cái đấy xoay rồi đấy nó nó xí voi đấy mà đặc biệt đấy mà trắng đấy mà sáng đấy mà tên là trắng xí voi này vậy xí voi này vậy đó nó cô chạy ra bên này nó đi mà lên rồi nó rotate lên rồi đấy rotate lên là cô lôi thà nó đi con opportunity này sao opportunity này nó đi con nó opportunity này sao đi cái này cái gì đó opportunity hả là cô never lấy thà gì này sao đi cái này đó slap lên rồi nó đi cái slap never lấy thật thì đó thì đi nhà để mà tông này cái nào được khu tôi à nào cái đó number 3 đó number 3 mà click to add title hả là click to add title rồi đóဒီနေရာမှာကလေးရှာလိုက်လို့ရှိရင်သူ့အတူ automatic ကြောက်သွားနော်ကြောက်သွားပြီးတော့ကိုပုံစံတွေရောရေးလို့ရဒီခါကျတော့ transition ကြောင့်တင်တယ်နော် transition T R A N S Iဒီအရောtransition ကိုကာလာလေးထည့်အောင်သူ့ကိုအကြီးလို့အောင် transitionကဲဒါဆိုရင်ဒီနေရာမှာအောက်မှာကလေးတစ်ချက်ချလိုက်လို့ရှိရင်တွန်းနေတယ်နော်ဇာလေးကပျောက်သွားပြီးတော့ကိုလိုချင်တဲ့ဇာလေးတွေဖြည့်လို့ရတယ်နော် transition တော့ရအောင် transition မှာကိုကြီးတို့ကဇာအရင်ဆုံးရေးလိုက်မယ်နော်တကယ်လို့ဒီကောင်ကိုကမလိုချင်ဘူးဆိုရင်ဒီကနေ delete slide လုပ်လိုက်နော်ဒီကောင်ကိုပဲ copy ပေါ်လိုက်မယ်နော်ဒီကောင် 3 လုပ်ဖို့ဒီကောင်ကို duplicate ဒါကို 3 လုပ်မယ်နော်ဒီနေရာမှာပြောင်းထည့်လိုက်မယ်နော်ဇာရေးတာတော့ကုန်ရပြီနော်ဒါကဘာတင်နေတာလဲdelete T R A N S I T I transition ဆိုတာဒီကောင်လေးတော့ဗောနော်ကဲကွာဒီကောင်ကို transition ထည့်နေတယ်ဆိုရင်ဒီမှာ cat transition နော် transition page transition ကဲဒါဆိုရင် preview လုပ်ကြည့်အောင်preview နော်ဒါ transition နော်အောက်ကိုတော့ရအောင်ပြီးတော့အောက်ကိုpush နော် preview ကြည့်အောင် push ကဲဒီကောင်လေးကို transition ထည့်ရှင်တယ်ဒီဖောင်းကို transition ထည့်မယ်နော်ဒါဆိုရင်ဒီ transition တော့ပြီးတော့ပြင်နေမှာ shift ကိုပုံစံတွေပေါ့နော်ကိုကြိုက်တဲ့ပုံစံမျိုးလို့ဒါဆိုရင်ဘာလုပ်တာလဲ preview လုပ်တာ preview ဆိုတာဘာပြောရလဲသူကအစမ်းကြည့်တာပေါ့ preview ဆိုနော်ဟုတ်ပြီလားအစမ်းကြည့်ကိုရဲ့ transition မျိုးလေးတယ်ဒါဆိုရင် transition ရှိလား preview မရှိဘူးတော့ transition မရှိဘူးဒီနေရာမှာအောက်ဆင်းလိုက် transition ကို flip နော်ကိုကြိုက်တဲ့ပုံစံမျိုးပေါ့ window လိုက် okay window rotate လေးထားမယ်
ဒီကောင်လေးက transition တစ်ခုထားမယ် preview နော်နောက်ဒီနေရာမှာ transition ဒီကောင်ကြတော့ preview လုပ်ရအောင်ဒီကောင်ကြတော့တမန်နော်ဒါဆိုရင် transition လုပ်တာခေါ်တယ်ပေါ့နော်လွယ်တယ်မလားလွယ် transition ဖတ်လိုက်ဒီမှာသူကလည်းသူပါပြီလားကဲ transition နဲ့လည်းပြန်တော့အောင် transition ဆောင်းလေးတွေထင်မယ်ဆောင်းနော်ဆောင်းလေးတွေထင်မယ်ဆောင်းက applause နော်ပြီးရင်နောက်ထပ်တစ်ခုမှဆောင်းထင်မယ်transition ထည့်တာမထည့်တာလည်းပါကွာဒီနေ့အဖက်လေးတွေတွေ့ကြေခွန်းလေးတွေ့လားဟမ်သူဒီမှာ play လို့ရနော်သူ့ကို play ဒါအသံထည့်တာဒီတန်မကြိုက်ဘူးဆိုရင်ကိုရတော့ကင်မရာဘုံဆိုတော့နော်ဒါလည်းတခုနော်ကိုကြိုက်တဲ့ပုံစံမျိုးတွေနောက်ဒီကိုတော့မယ်ဒီကိုတော့ပြီးရင်ကိုရောခဏနော်ကဲဒါဆိုရင်အတန်ရောထည့်တတ်ပြီလားအတန်ထည့်မှဆိုရင်ဒီနေရာမှာအတန်ဥမာဒီကိုတစ်ခုတော့လိုက်လို့ရှိရင် win ဆို win အတန်ပါလား preview ကဲဒီကိုတော့လိုက်လို့ရှိရင်အတန်ရှိလားအတန်မရှိဘူးဒါဆိုရင်အတန်ထည့်ပေးအောင်မယ်ကဲဒီတစ်ခုတော့ရအောင်ဒီတစ်ခုတော့မယ်ဒီတစ်ခုနံပါတ်3 slide ကိုတော့လို့ရှိရင်ဒီလိုပါပေါ့ဒီတော့ဒီမှာ play လုပ်ရအောင်ဒါဆိုရင်ဒီဘာတဲ့မှာဘာတဲ့ခေါ်တယ် create access to bar အဲ့မှာ save တွေ့လားကိုလုံးပြီးတိုင်း save လုပ်ထားမှာနော်ဘောရင်ကိုပိတ်လိုက်လို့ရှိရင်ပြင်ပြတ်သွားတယ်ပြီးရင်ဒီနေရာမှာဘာလို့ခေါ်လဲဒီ file ကိုတော့လို့ရှိရင်ကိုတည်ရတယ် option ထဲမှာဒီကောင်လေးက create access to bar တွေ့လား ribbon ဆိုတာဒီကောင်လေးကိုခေါ်တယ် ribbon ဆိုတာဘာကိုခေါ်လဲဒီနေရာမှာ home ရဲ့ insert ရဲ့ design ရဲ့ transition ရဲ့ animation ရဲ့home ကတော့များသောအားဖြင့် software တိုင်းဟာဒီနားမှာနေတယ်နော်customize ကိုတော့ရအောင် customize ထဲမှာဒီကောင်လေးကိုထိုးထည့်လိုက်နော် home တွေ့လား home အဲ့ကောင် home ကိုဒီ view ရဲ့နောက်ကိုကြည့်အောင်နော်ပြီးတော့ okay နေလိုက်နော်ဒီနေရာမှာ okay ဆိုတာရှိလား okay ဒါဆို home ဘေးကိုရောက်သွားလဲနောက်ကိုရောက်သွားဒါ customize လုပ်တယ်လို့ခေါ်တယ်ဘာလုပ်တယ်လို့ခေါ်လဲ customize လုပ်တယ်နော် customize လုပ်တာ file ကိုတော့ရအောင် file ကနေပြီးတော့ option ကနေပြီးတော့ကိုကြီးတော့နောက်ထပ်တစ်ခုဟာဘာလုပ်လို့ရသေးလဲဆိုတော့ customize ribbon မှာရောcustomize ribbon မှာရောနောက်ထပ်ပါတယ်ထည့်လို့ရသေးလဲ customize ribbon မှာဒါ new tab လုံးမနော် new tab ဒီနေရာမှာ new tab တက်လာ custom အဲ့ဒါကို rename လုပ်လိုက်ကိုနာမည်နဲ့ထားမယ်နော်ငါရဲ့နာမည်ကတင်စားဖြိုးဟုတ်လားပြီးတော့ဒီနေရာမှာကိုရတော့ okay နေမယ်တင်စားဖြိုးထင်းမှာဗာထင်းမလဲကိုရတော့တင်စားဖြိုး custom ဒီနေရာမှာပေါ်ဖို့အတွက်နောက်ပြီးတော့အဲ့နေရာမှာဗာတွေအသုံးပြုရှင်ကိုအသုံးပြုရှင်တဲ့အားတွေကိုအသုံးပြုလို့ရတယ်ဗာပြုရှင်နေဆိုတော့ဗာအသုံးပြုရှင်နေဆိုတော့ကိုရတော့ macro တခုထည့်အောင် macro add ထည့်မယ် macro ထည့်မယ်ကိုရအသုံးများတဲ့ဟာလေးဓာတ်ပုံလေးတွေထည့်မယ်နော်ဓာတ်ပုံလေးတွေထည့်မယ်quick print ထုတ်ဖို့အတွက်ပေါ့နော်ထည့်မယ် quick print လေးအသုံးဝင်တယ် save ထည့်မယ် save as ထည့်မယ်နောက်ပါတယ်ထည့်မယ် table လေးဆွဲလို့ရတယ်နော် undo ထည့်မယ် undo walk out လေးအသုံးဝင်တယ်ဒီပါပွဲမှာကျတော့ walk out အသုံးဝင်တယ် print new ကတော့ထားပါ new format object format background အသုံးဝင်တယ် background လေးတွေပြောင်းရအောင် format background decrease font size လဲ decrease font size အကြီးသေးလုပ်ချင်တယ် decrease font size
cat copy here copy later add low man cat go add low man da go a million don't be me have bullet lady or a time bullet animation style later man animation at animation ထပ်ထည့်တာပေါ့နော် add animation နောက်ပြီးတော့ဒီမှာလည်းမကြည့်ဘူးနော်ဒီမှာလည်းကြည့်ရမယ်နော်ကိုကရေးရုံတက်တက်လည်းမရဘူးနားလေးမှာprint preview ဒီကောင်လေးလည်းထည့်ထားမယ်ရပြီဒါဆိုဒါကကိုနာမည်နဲ့ရှိမှာနော်ဘယ်နားမှာရှိမှာလဲဒီနားမှာဒီ home ရဲ့နောက်မှာရှိမယ်ပြီးတော့ဒီကောင်ကို okay နှိမ့်လိုက်နော်ဒါဆိုရင်ဘယ်နားရောက်သွားလဲဒီမှာရောက်သွားပြီဒီကိုရောက်သွားပြီဒီကောင်ကိုနောက် position နဲ့ဆိုရင်fine ကနေပြီးတော့ option ကနေပြီးတော့ customize ကနေပြီးတော့ဒီကောင်ကိုနောက်ကိုပို့မယ်ဘယ်နေရာရဲ့အောက်ကိုပို့မလဲ home ရဲ့အောက်ကိုပို့မယ်ကဲ okay နှိမ့်လိုက်ဒါဆိုရင်ဒီနေရာမှာနောက်ဆုံးကသင်စာဖြိုးကဲဒါဆိုရင်ကိုကြီးတော့customize ribbon ရဲ့လောက်တက်တော့ရလား customize ribbon လေးတယ်print preview ကိုကထည့်ထားတာကိုပြန်နောက်ထပ်ဒီမှာ print preview တွေ့လား print preview ကိုစီမှာထည့်ထားတာကိုတခါတည်းတန်းဝင်တော့ဗောဘယ်ဟာကို print ထုတ်ရှင်တယ်ပေါ့နော်နောက်ဒီနေရာမှာတွေ့လားသူတို့စာအုပ်အနေနဲ့ထုတ်လို့ရတာပဲဟုတ်တယ်မလားအဲ့လိုမျိုးပေါ့ဒါဆိုရင် home ကိုတော့မယ် home နော် print preview ကိုလိုတဲ့ထဲမှာပေါ့နော်ကိုလိုပြီးသားတွေကို save လုပ်ရှင်တယ်ဆိုရင် save လုပ်တာပေါ့နော် save လုပ်တာနော်ဟုတ်ပြီဒါဆိုရင်ဒီနေရာမှာဒီသင်ခန်းစာတော့ဒီမှာပဲရက်လိုက်မယ်နော်ဒါ transition တွေထည့်တာနော်တော့မယ်နော် transition နော် transition မှာကိုကြိုက်တဲ့ transition တွေကိုဘာလုပ်လို့ရလဲထည့်လို့ရတယ်နောက်ဒီ transition မှာတခါဒါတော့ထားလိုက်ပါဟိုဟာ timing ကတက်တစ်ခုတော့နော်ဒါ transition နော်ဟို transition ထည့်တတ်ပြီနော်ဒီသင်ခန်းစာ